နေမင်းကြီးဟာကောင်းကင်ရဲ့အလေတဲတဲမှာတောက်ပနေခဲ့ပြီးမြေပြင်ထက်ကိုအပူချိန်တွေတလဟောလောင်ရှာလို့နေပါတယ်။ဒီလိုပူပြင်းလွန်းတဲ့ရာသီဥတုအောက်မှာအရှင်သူတစ်ပါးနဲ့ကိုဘုံတို့ရဲ့ရှည်လန်းတွေဟာတလန်းချင်းမှန်မှန်လေးရှေ့ကိုတိုးနေခဲ့ကြတာပေါ့။ရေလျားလာတဲ့တောလန်ခီးဟာအဆုံးမရှိသလိုပါပဲ။လမ်းဘေးဝဲရမှာတော့မျက်လျှောက်တွေကနေပူချိန်ကြောင့်ဝါဖန့်နေခဲ့ပြီးတစ်ပင်ကြီးတွေကလည်းရေငက်နေတဲ့လူတစ်ယောက်လိုကိုင်းညွတ်နေကြပါတယ်။အရှင်သူတော်မကတော့သူ့ရဲ့တပိတ်ထီးကြီးကိုပခုံးပေါ်မှာတင်းပြီးမျက်တောင်မခတ်တန်းရှေ့ကိုပဲကြည့်ကရှောက်လို့လာတာပေါ့။ဆရာတော်ရဲ့မျက်နှာတော်မှာတော့လောကီရဲ့အပူဒဏ်တွေဟာလုံးဝခိုးအောင်လို့မရနိုင်သလိုကြည်လင်လို့နေပါတယ်။ဒါပေမဲ့နောက်ကလိုက်လာတဲ့ကိုဘုံကတော့မတူဘူးပေါ့ဗျာကိုဘုံရဲ့ပခုံးပေါ်မှာတော့လေးလံလာတဲ့လွယ်အိတ်ကြီးကတစ်ဖက်လက်ထဲမှာလည်းရေဘူးကတစ်ဖက်နဲ့ပေါ့ဒီဒေါ်လန်ကဘယ်တော့မှဆုံးမလဲလို့ကိုဘုံဟာစိတ်ထဲကနေတပွားပွားရေရွလို့နေမိပါတယ်ရှေလန်တလန်လှမ်းလိုက်တိုင်းမှာပုံမုံလေးတွေကလည်းတလွင်လွင်ထားလို့နေခဲ့ပြီးသူ့ရဲ့ဖက်နှက်အောက်ကမြေသားတွေဟာလည်းအလွန်ကိုပူလောင်လို့နေပါတော့တယ်တခါတလေမှာတော့သူတို့နှစ်ယောက်ဟာစမ်းချောင်းလေးတွေကိုဖျက်ကြရပါတယ်ရေမရှိတော့ပဲကြောက်ခဲတွေပဲကြံတော့တဲ့စမ်းချောင်းလေးတွေကိုကြီးပြီးအော်လောကကြီးမှာဘယ်အရာကမှမတည်မြဲပါလားလို့အရှင်သူဓမ္မကတရားတန်ဝေကရနေခဲ့ပေမဲ့ကိုဘုံကတော့ဒီစမ်းချောင်းလေးမှာရေလေးသာရှိရင်တကူလုံးလောင်းရှားလိုက်ရှင်ရဲ့လို့ပဲတွေးတောနေခဲ့မိတာပေါ့နေအောင်ကြီးရဲ့အလင်းတွေဟာတိရွက်စိမ့်တွေရဲ့ကြားတွေကနေမြေပြင်မော်ကိုအလင်းဆက်ကလေးတွေအဖြစ်ကျဆင်းနေတာကိုကြည့်ရင်တော့ဒီဒေါ်လာခီဟာပကြီးကားတစ်ချက်လိုလှပနေပြန်ပါလေ။လေးပြေအေးလေးတစ်ချက်တိုက်လိုက်တိုင်းသင်ငန်းစာလေးတွေတလွင်လွင်ဖြစ်သွားတာကလည်းမြင်ရသူအပေါင်းကိုကြည်နူးစေမှအမှန်ပဲပေါ့။ဒါပေမဲ့ဒီခရီးဟာလမ်းလျှောက်ရရုံတည်းမဟုတ်ပဲစိတ်ရှည်မှုကိုစမ်းသပ်နေတဲ့ခရီးလည်းဖြစ်ပါတယ်။ကိုဘုံကတော့ဆရာတော်ရဲ့နောင်နာကနေမပြတ်တမ်းလိုက်နေခဲ့ရပေမဲ့မျက်စိကတော့ဆရာတော်စီမှာမရှိပဲဘေးဘီဝဲရကိုသာဝေဝဲကြည့်နေတတ်ပါတယ်။ဟိုတစ်ပင်နောက်မှာဘာရှိမလဲဒီရှုံပုတ်ထဲမှာမွေတွေရှိမလားဆိုတဲ့စိုးရိမ်စိတ်လေးတွေကလည်းကိုဘုံရဲ့ရှည်လန်းတွေကိုလေးလံစေပါတော့တယ်။အရှင်သူဓမ္မကတော့တတိပဒံတရားကိုလက်ကင်ထားပြီးရှည်လန်းတိုင်းမှာကြွားတယ်လှမ်းတယ်ချတယ်ဆိုတဲ့အတိနဲ့သွားနေတာမလို့ပင်ပန်းမှုကိုတီးပုံမရဘူးပေါ့။ဒီလိုနဲ့သူတို့နှစ်ယောက်ဟာတောင်ကုန်းလေးတွေကိုကြော်ဖြတ်ဂျိုင်ဝမ်းလေးတွေကိုဆင်းလာခဲ့ကြတာနေတောင်ဆောင်းလို့လာပြီပေါ့ဗျာနေအောင်ကြီးဟာတပြေးပြေးမှိန်ဖြောလာခဲ့ပြီးတောင်တန်းတွေရဲ့နောက်ွယ်ကိုငုံရှိုးဖို့အတွက်ပြင်နေချိန်မှာပဲအရှင်သူတော်မနဲ့ကိုဘုံတို့ဟာအဲ့ဒီထူးဆန်းတဲ့ရွာကလေးရဲ့အဝင်ဝါကိုရောက်ရှိလို့လာခဲ့ကြတာပေါ့ရွာအဝင်လမ်းမထက်မှာတော့ဖုံမုံတွေကလေနဲ့အတူလွင့်ဝဲနေခဲ့ပြီးပတ်ဝန်းကျင်တစ်ခုလုံးကတော့စိတ်မသက်သာစရာကောင်းလောက်အောင်ကိုတိတ်ဆိတ်လုံးနေပါတော့တယ်။ရွာလမ်းအတိုင်းရှောက်လာတဲ့အခါမှာတော့အိမ်ရှိကကွပ်ပြစ်တွေပေါ်မှာထိုင်နေတဲ့ရွာသားတွေဟာသူတို့နှစ်ယောက်ကိုဝိုင်းကြည့်လို့နေခဲ့ကြပါတယ်။ဒါပေမဲ့အဲ့ဒီအကြည့်တွေကကြိုးဆိုတဲ့အကြည့်မျိုးမဟုတ်ပဲတခုခုကိုထိတ်လန့်နေတဲ့အကြည့်မျိုးတွေပါ။ကလေးငယ်တွေဆိုရင်လည်းသူတို့အမေရဲ့နောက်ကွယ်မှာပုံပြီးတော့မျက်လုံးအပြူသားနဲ့လှမ်းကြည့်နေကြပါတယ်။ရွာသားတွေဟာတယောက်နဲ့တယောက်တီးတိုးစကားပြောရင်ဆရာတော်နဲ့ကိုဘုံတို့နှစ်ယောက်ကိုခေါင်းအဆရှည်ဆုံးကြည့်နေမိပါတယ်။တရွာလုံးမှာလည်းယောက်ျားရင်မကြီးတွေကိုတိတ်မတွေ့ရပဲမိန်းမပြိုလေးတွေနဲ့တက်ကြီးရွယ်အိုတွေကိုပဲအတွေ့များနေရတာကတကယ်ကိုထူးခြားတဲ့နမိတ်တစ်ခုလိုပဲပေါ့။ရွာရဲ့ထူးဆန်းတဲ့အပြုအမူတွေကြောင့်ရွာထဲမှာကြကြမနေပဲရွာပြင်ကိုထွက်လာခဲ့ကြပါတယ်။တိတ်ဆိတ်တဲ့နေရာလေးတစ်ခုကိုရောက်လာတဲ့အခါမှာတော့တက်တန်းရင်ညောင်ပင်ကြီးတစ်ပင်ကိုတွေ့လိုက်ရပါတယ်။ညောင်ကိုင်းကြီးတွေဟာမြေပြင်ထိကိုကိုင်းညွန့်နေခဲ့ပြီးလေတိုက်လိုက်တိုင်းတရွက်ရှင်ပုတ်တိုက်တန်တွေကတရှဲရှဲနဲ့မြည်နေခဲ့တာပေါ့။ကိုဘုံကတော့ပကုံးပေါ်ကလေးလံလာတဲ့လွယ်အိတ်ကြီးကိုမြေပြင်ပေါ်ဘုံကနေရှာလိုက်ပြီးသူ့ရဲ့မျက်လုံးတွေနဲ့ဟိုဟိုတီတီကိုအကဲခတ်နေရင်စိတ်ထဲမှာမတင်မကျဖြစ်နေခဲ့ပါတယ်။ဆရာတော်ဗျာတပည့်တော်ဖြင့်ဒီရွာကိုကြည့်ရတာတမျိုးကြီးပဲဗျာရွာသားတွေကလည်းတပည့်တော်တို့ကိုဘလူးတရေမြင်တယ်လို့မျိုးဝိုင်းကြည့်နေကြတော့တာတခုခုကိုကြောက်နေကြတဲ့ပုံပဲဗျာပြီးတော့ဆရာတော်သတိထားမိလားရွာထဲမှာယောက်ျားကြီးတွေတိတ်မတွေ့ရဘူးနော်တပည့်တော်ဖြင့်ဒီညညောင်မင်းအောက်မှာအိပ်ရမှာတော့မှရင်တထိတ်ထိတ်နေပဲဗျာအေးအဲ့ဒါဘောတကားကြီးရဲ့အရာဟာသူ့အကြောင်းနဲ့သူရှိကြတာပါပဲသူတို့ကြောင်းနေတယ်ဆိုတာလေအကြောင်းမေတော့မဖြစ်နိုင်ဘူးကွဒါပေမဲ့ဘုံတို့ကတော့တရားနဲ့ပဲနေရမှာပဲတကားကြီးရဲ့ကိုယ်စိတ်ကိုတည်ငြိမ်အောင်ထားရင်ဘယ်အရာကမှကိုယ့်ကိုဖျက်ဆီးလို့မရပါဘူးတကားလဲစိုးရိမ်စိတ်တွေကိုဖဲပြီးမိဖို့အတွက်ထင်းကြောက်လေးတွေတွားရှာကြည့်အောင်
အရှင်သူဓမ္မနဲ့ကိုဘုံတို့ဟာခရီးပန်းလာကြတာမလို့ရွာပြင်ကညောင်ပင်ကြီးရဲ့အေးမြတဲ့အရေးကိုမြင်လိုက်ရတဲ့အခါမှာတော့စိတ်ထဲမှာအတိုင်းမသိဝမ်းသာသွားကြပါတယ်ဆရာတော်ဟာညောင်ပင်ရှည်ရင်ကမြင်းညင်ညာတဲ့နေရာလေးကိုရွေးပြီးတပိတ်ထီးကိုအသာအရာချလိုက်တော့တာပေါ့အဲ့ဒီအချိန်မှာပဲထူးဆန်းတဲ့ဖြစ်ရပ်တစ်ခုစတင်လာပါတော့တယ်လေတူထဲမှာနန့်တပြူနှံ့လို့ပန်းရနံလို့တင်းပြန့်တဲ့အနှံ့တွေဟာရုတ်တရက်လွှမ်းမိုးသွားခဲ့ပြီးညောင်ပင်ကြီးရဲ့ပင်စီတွေကနေဝင်းပါတဲ့ရွှေရောင်အလင်းနှံ့တွေထွက်ပေါ်လာတော့တာပေါ့အဲ့ဒီအလင်းတွေကနေခန့်ညားထဲဝါတဲ့ဝစ်စုံတွေကိုစင်ရင်ထားတဲ့ညောင်ပင်ဆောင်နာမည်ဟာလေဆရာတော်ရဲ့ရှေ့မှာပွားကနေပေါ်လာတော့တာပေါ့နာမည်ဟာဆရာတော်ကိုရိုးရိုးသေးသေးရှ िख ိုးကြောရင်လျှောက်ထားခဲ့ပါတယ်အရှင်ဘုရားတပည့်တော်ရဲ့တစ်ပင်ရိပ်ကိုအရှင်ဘုရားတို့ရောက်ရှိလာတာကိုကြိုးစားပါရဗျာဒီညတော့တပည့်တော်ရဲ့အနီးအနားမှာပဲအေးချမ်းစွာနဲ့တည်င်းသုံးတော်မူပါဗျာအရှင်ဘုရားတို့ကိုတခုတော့သတိပေးခြင်းပါတယ်ဒီရွာထဲမှာမကောင်းဆိုးဝါးတွေရဲ့ရန်ကရှိနေတာမလို့တတိနဲ့နေစီခြင်းပါတယ်ဗျာအေးတကားနဲ့မင်းငါဘုရားလည်းဒီရွာကိုဝင်လာကြတဲ့ကစိတ်မသက်မသာစရာအရှင်အဝါတွေကိုခံစားနေရပါတယ်အခုလိုလာပြီးတတိပေးတာကိုပဲကျေးဇူးတင်လာပါပြီငါဘုရားလည်းဒီညတော့ဒီအပင်အောက်မှာပဲကျင့်ကြံအားထုတ်သွားပါမယ်စီးသားရိတ်တွေလွှမ်းမိုးနေတဲ့ဒီတောအုပ်ကလေးထဲမှာလူသားနဲ့နက်ပြမာတို့ရဲ့စုံစည်းမှုကတကယ်ကိုအံ့ဩကြည်နူးစရာကောင်းလာတာပေါ့ဗျာ။ညောင်ပင်ကြီးရဲ့အကိုင်းအခက်တွေဟာလေးတိုက်တိုင်းရိမ့်ထိုးနေခဲ့ပေမဲ့နတ်မင်းပေါ်လာတဲ့အချိန်မှာတော့ပတ်ဝန်းကျင်တစ်ခုလုံးဟာငြိမ်သက်သွားခဲ့ပါတယ်။ဒီညောင်ပင်ကြီးကတော့နှစ်ပေါင်းများစွာဒီနေရာမှာတည်ရှိခဲ့ပြီးဒီရွာရဲ့လျှို့ဝှက်ချက်တွေအားလုံးကိုသိနေပုံရတာပေါ့။နတ်မင်းရဲ့မျက်နှာမှာတော့စိုးရိမ်မှုတွေနဲ့အတူရိုသေကိုင်းဆိုင်တဲ့အမူအရာတွေကအထင်သာပေါ်လွင်နေပါတယ်။အရှင်သူဓမ္မရဲ့တည်ငြိမ်အေးချမ်းတဲ့အရှင်အဝါနဲ့နတ်မင်းရဲ့ဝင်းပါတဲ့အလင်းတန်းတွေပေါင်းဆက်သွားတဲ့အခါမှာတော့ဒီညောင်ပင်အောက်ကနေရာလေးဟာလူပြည်ကနေရာတစ်ခုမဟုတ်တော့ပဲနတ်ဘုံနန်းတစ်ခုလိုဖြစ်နေခဲ့တာတော့အမှန်ပါပဲနတ်မင်းလည်းဆရာတော်ကိုထက်မှန်ပြီးဦးချလိုက်ကတဖြည်းဖြည်းမှိန်ဖြော့ရင်းနဲ့ပျောက်ကွယ်သွားတဲ့အခါမှာတော့ကိုဘုံဟာအသက်ကိုဝဝရှူပြီးဆရာတော်နာကိုကက်လို့လာပါတယ်ဆရာတော်တပည့်တော်ဖြစ်မျက်စိအောင်မှမယုံနိုင်ဘူးဖေ။အစောနောက်ကလူကြီးကဝင်းဝင်းတောက်နေတာပဲနော်။သူကဘာလုပ်လဲဖေ။တကားကြီးကိုဘုံသူကဒီညောင်မင်းကိုစောင့်နေညောင်မင်းစောင့်နေပါ။ဘုံတို့ဒီမှာနားခိုမာကိုလာပြီးခွင့်ပြုတာပေါ့။တကားလည်းအရင်ကြီးအံ့ဩမနေပါနဲ့တော့အခုဆိုရင်လည်းမှောင်လာပြီဆိုတော့မိဘုံလေးပါလေးဖိုးဖို့အတွက်ပြင်ဆင်တော့လေ။ဆရာတော်ရဲ့စကားအဆုံးမှာတော့ကိုဘုံလည်းပြန်မပြောတော့ပဲဘေးနားကထင်းချောက်တွေကိုအမြန်ကောက်လိုက်ပါတော့တယ်ဆရာတော်ကတော့သူ့ရဲ့တပိတ်ထီးကြီးရဲ့အောက်မှာမျက်လွှာရှားပြီးတည်ငြိမ်စွာနဲ့ပဲတရားစတင်ထိုင်တော့တာပေါ့ကိုဘုံလည်းရလာတဲ့ထင်းတွေနဲ့မိဖို့လေးကိုတောက်အောင်မွေးရင်တစ်ဖက်ကလည်းအမောင်တူတွေကိုကြီးကြောင်ကြီးနဲ့ကြီးနေရှာတာပေါ့ညာကလည်းတပြေးပြေးနဲ့နက်လိုလာခဲ့ပါပြီပတ်ဝန်းကျင်တစ်ခုလုံးလည်းမှောင်အတီးကျလို့နေကရှောက်ရှားစရာကောင်းလို့နေတာပေါ့ရွာတွေကနေခွေးဥတန်တွေခွေးဟောင်တန်တွေကအစီအရင်မရှိထွက်ပေါ်နေခဲ့ပေမဲ့လူတန်သူတန်ကတော့တိတ်ဆိတ်လို့နေပါတော့တယ်ကိုဘုံအတွက်တော့တောတန်မျိုးစုံရဲ့ကြားမှာဒီညဟာထူးထူးခြားခြားကိုအေးဆက်လွန်နေတယ်လို့ခံစားနေရပါပြီအရှင်ဘုရားညကလည်းတော်တော်လေးနှက်နေပြီရွာတွေကခွေးဥတန်တွေကလည်းနားထဲမှာကန့်လန့်ကြီးဖြစ်နေတယ်ဘုရားတကူကူထူးခြားနေသလားမသိဘူးနော်ပြောရင်းနဲ့တော့မှတပည့်တော်ကြောက်လာပြီတပည့်တော်တို့ကဒီရွာအကြောင်းလဲဘာမှသိတာမဟုတ်ဘူးဗျာကိုကာကွယ်ဖို့တကူကူတော့လုံးတင်တယ်လို့ထင်တာပဲဗျာတကားမောင်ဘုံစိတ်ကိုအေးထားပါဘာမှစိုးရိမ်မနေနဲ့ကိုစိတ်ကိုစောင့်ကြည့်ပြီးအနားယူပါအရာအလုံးကသူ့တဘာဝအတိုင်းဖြစ်ပြနေတာပဲလေဘုံလည်းရှိနေတာပဲကွယ်အရန်ကြီးမကြောက်ပါနဲ့တကားရဲ့တကားကြောက်တတ်တယ်ဆိုလဲဘယ်မှမသွားနေပေါ့တကားရဲ့ဒီနားမှာပဲနေပေါ့ခွေးဥတယ်ဆိုတာသူ့တဘာဝအလျောက်သူ့ဥတာပဲအရန်မကြောက်ပါနဲ့တင်မဖေတပည့်တော်လဲဆရာတော်ဘုရားအနားမှာပဲရှိနေပါမယ်အရှင်သူတော်မကတော့ဘာကိုမှတုံလို့ရှင်မရှိပဲတည်တည်ငြိမ်ငြိမ်နဲ့တရားဘာဝနာဆက်လက်ပွားများနေခဲ့ပါတယ်။ဒါပေမဲ့မောင်ဘုံကတော့ခွေးဥတန်တွေကြောင့်ရင်ထဲမှာရင်တထိတ်ထိတ်နဲ့အိတ်လို့ကိုမရနိုင်တော့ပါဘူး။ရွာဘက်ကနေလေထဲမှာပါလာတဲ့ခွေးဥတန်ရှည်ကြီးတွေကြောင့်မောင်ဘုံခမအိတ်ပျော်နေရကနေထိတ်လက်တကြားနိုးလာခဲ့ရတာပေါ့။ရင်ထဲမှာလည်းဒိန်ကနေနဲ့တုံလို့သွားပါသေးတယ်။သူဟာရှက်ရှင်းပဲထိုင်လိုက်ပြီးမိဘုံလေးငိမ့်မသွားအောင်နဲ့အလင်းရောင်လေးပိုရလာအောင်ထင်းစားတွေကိုကမန်းကရန်ထိုးထည့်လို့ပေးနေပါတယ်
မိတောင်လေးတွေဝုန်းကနေပြန်တောက်လာတော့မှပဲကိုဘုံရဲ့စီထဲမှာနည်းနည်းကလေးစိတ်အေးလို့သွားခဲ့ရတာပေါ့မောင်ဘုံရဲ့တကူလုံးရှမ်းစိမ့်စိမ့်ဖြစ်နေတာကြောင့်မိဘုံနာကိုတိုးကက်လိုက်ပြီးမဲ့လေတချက်အဝေးမှာရလိုက်တဲ့အေးဆက်မှုဟာသူ့ရဲ့ကြောရိုးတဲ့အထီကိုစိတ်ဝင်သွားစေပါတော့တယ်ဒါပေမဲ့အရှင်သူဓမ္မကတော့ဘေးနားမှာဘာတွေပဲဖြစ်ပျက်နေပါစေတရားထိုင်မပြတ်ပဲကြောက်ရွံ့တရုပ်လိုငြိမ်သက်လို့နေတော့တာပေါ့မောင်ဘုံဟာငြိမ်လိုနေပါဖြစ်နေတဲ့မိဘုံလေးကိုမသိအောင်လို့ပြန်မွေးနေကြရရှာပါတယ်မိတောင်လေးဝုန်းကနေပြန်တောက်လာတဲ့အချိန်လင်းကနေဖြစ်သွားတဲ့အလင်းနှန်းရဲ့ကြားမှာရွာဘက်ကနေပြန်တက်လာတဲ့ငှက်မဲကြီးတွေကိုမောင်ဘုံတယောက်မြင်တွေ့လိုက်ရတာပေါ့ငှက်တွေရဲ့အတောင်ပံခက်တန်တွေဟာပြောရှမ်းစရာကောင်းလွန်လှပါတယ်မောင်ဘုံလည်းညာဘက်ပြန်နေငှက်တွေပဲနေမှာပါလို့ကိုအားပေးရင်ဘာမှမဖြစ်သလိုပဲဟန်ဆောင်ပြီးဆက်နေလိုက်တော့တာပေါ့ဒီလိုနဲ့ကြောင်မပွဲကောင်းတဲ့ညာကြီးကုံလွန်လို့မနဲ့မိုးလင်းခဲ့ပါပြီနေရောင်ကြီးနဲ့အတူရွာတွေကလူတွေဟာစွန်ခွဲပွဲတွေလူဝဲပစ္စည်းတွေအစုံအလင်နဲ့ဆရာတော်စီကိုရောက်လို့လာကြပါတယ်အဲ့ဒီတဲကမှရွာရဲ့ခေါင်းဆောင်လို့ထင်ရတဲ့အဖိုးတယောက်ဟာမျက်ရည်တွေဝဲပြီးဆရာတော်ကိုရှောက်တင်ရှာတာပေါ့အရှင်ဘုရားတပည့်တော်တို့ရွာကိုကဲပါအောင်ဗျာအခုဆိုရင်တပည့်တော်တို့ရွာဟာလူပြိုလူရွယ်လူလက်ပံယောက်ျားလေးဆိုတာမရှိသလောက်ပါပဲဗျာညာတိုင်းယောက်ျားတွေဟာအိပ်ပျော်ရင်းကနေအသက်တွေပျောက်သွားကြရပါတယ်ဗျာတပည့်တော်ရဲ့သားလေးဆိုရင်လည်းမနှီးညကပဲဆုံးရှာပြီဗျာအသက်ရှင်ကျန်တဲ့သူတွေပြောပြချက်အရာဒါဟာတရားကြောင့်မဟုတ်ပဲမုတ်ဆိုးမတရေရဲ့လက်ချက်လို့ပြောကြပါတယ်ဗျာသူကလူရောင်ဆောင်ပြီးယောက်ျားတွေကိုဖျားယောင်းနေပြီးရင်ဝိညာဉ်ကိုစုပ်ယူစားတော့တာပါဗျာတပည့်တော်တို့ရွာသားတွေဟာနေဝင်တာနဲ့အိမ်တွေကနေအိမ်ပြင်မထွက်ရဲကြတော့ဘူးဗျာစီမီတော်မထွန်ရဲပဲအမောင်ထဲမှာပဲတုံရင်နဲ့အိမ်နေကြရတာပါဗျာဘယ်ပညာရှိတွေပဲပင်ဘယ်သူမှလည်းဒီရွာကနေလွတ်အောင်မပြေးနိုင်တယ်လို့တရေမကိုလည်းမနေနေနိုင်ကြဘူးဗျာအရှင်ဘုရားပဲတပည့်တော်တို့ရွာသားတွေကိုတနာတော်အပြင်ကဲမပေးတော်မူပါအေးတကားကြီးပြောတာတွေကိုဖုံဖုံကြားရတာလေတော်တော်လေးစိတ်မကောင်းဖြစ်ရပါတယ်ဒါပေမဲ့တခုတော့ရှိတယ်တကားကြီးရဲ့အရာအလုံးကတော့အတီးတီးရဲ့ဝေရကံတွေကံတရားတွေပေါ်မှာပဲမူတည်လိုက်မယ်ဘုံဘုံအနေနဲ့ကတော့တတ်နိုင်တဲ့လောက်မေတ္တာရှိထားပြီးကြိုးစားပေးပါမယ်ဘုံဘုံမှာတော့ဘာပညာရမှမရှိပါဘူးရှိထားတာဆိုလို့အားလုံးဘဝထားတဲ့မေတ္တာတရားတွေပဲရှိပါတယ်တခါကြီးရဲ့ဒီကိစ္စကိုဘုံဘုံကူညီနိုင်တဲ့လောက်ကူညီပေးပါမယ်နော်မှန်ပါဗျာကံတရားဆိုပေမဲ့လည်းတပည့်တော်တို့ရွာသားတွေမှာတော့အားကိုးရမဲ့နေပါပြီဗျာအခုဆိုရွာထဲမှာမုတ်ဆိုးမတွေကြီးပဲကျန်တော့တယ်ဗျာယောက်ျားလေးဆိုလို့အဖိုးကြီးတွေနဲ့ခလေးငယ်လေးတွေပဲရှိပါတော့တယ်ဒီအတိုင်းသာဆက်သွားရင်ရွာပြက်ကြီးဖြစ်တော့မှာဗျာဒီနေ့လည်းအရှင်ဘုရားရောက်လာတယ်ဆိုတာဒီလိုတပည့်တော်တို့အသက်ဝါရှူးနိုင်ကြတာပါဗျာအရှင်ဘုရားကြွလာတာကိုမနေ့ကရွာကလူတွေမြင်ပေမဲ့ညနေစောင်းနေတဲ့အချိန်မလို့ဘသူမှတပည့်တော်ကိုလာမပြောပြနိုင်တာပါဗျာဒီမနက်မှရွာသားတွေစုံတော့အရှင်ဘုရားဒီမှာသတင်းသုံးနေတယ်ဆိုလို့စွန့်လာကပ်ဖြစ်တာပါဗျာဒါနဲ့ဖို့မင်းညာကကျွန်တော်မြင်လိုက်တဲ့အရင်မဲကြီးနဲ့ငှက်မဲကြီးတွေကအဲ့ဒီတရေမရဲ့အစွမ်းနေပဲလားပြီးတော့ဒီရွာကနေဘာလို့လွတ်အောင်မပြေးနိုင်ကြတာလဲတရားမှသူ့ကိုမနှိမ်နေနိုင်ကြဘူးဆိုတော့သူကတော်တော်အစွမ်းကြီးလို့လားဗျာဟုတ်တယ်ကောင်လေးရဲ့အဲ့အရာတွေကအနိဋ္ဌာယုံနမိတ်တွေပဲဒီရွာကနေထွက်ဖို့ကြိုးစားတဲ့သူတိုင်းဟာလမ်းမနဲ့မျက်စိလဲပြီးရွာတွေကိုပဲပြန်ရောက်လာတာတချို့ဆိုလမ်းမနဲ့အသေးဆုံးနဲ့တေးကြရတယ်ကွယ်အဖိုးတို့မှာတော့ငရဲကြနေသလိုပါပဲဒီကျိန်စာစိုးကြီးကနေဘလို့လွတ်မြောက်အောင်လုပ်ရမှန်းကိုမသိရပါဘူးကောင်းပြီတကားကြီးစိတ်မပူကြနဲ့တော့နော်ဘုံဘုံကိုယ်တိုင်ပဲဒီညဒီနေရာမှာဆက်ပြီးသတင်းသုံးပါမယ်တကားကြီးတို့လည်းအိမ်ပြန်ပြီးစိတ်ကိုအေးထားကြပါဘုံဘုံဒီကိစ္စကိုဘယ်လိုစီစဉ်ရမလဲဆိုတော့ကိုတကားမောင်ဘုံနဲ့တိုင်ပင်လိုက်ပါဦးမယ်ကဲပြန်ကြတော့နော်သာဓုအရှင်ဘုရားဒီမှာဆက်ရှိနေပေမဲ့ဆိုရင်ပဲတပည့်တော်တို့အိပ်ပျော်နိုင်ပါပြီဗျာမနှက်ကြရင်လည်းတပည့်တော်တို့စွန့်နဲ့အလုံးပစ္စည်းတွေထည့်ပြီးလာခဲ့လူရမယ်ဗျာအခုတော့တပည့်တော်တို့ကိုခွင့်ပြုပါအောင်ဗျာ
အဖိုးအိုနဲ့ရွာသားတွေဟာအရှင်သူသမားကိုအကြိမ်ကြိမ်ဥရှာကြော့ပြီးမျောလင်းချက်အလင်းရောင်လေးနဲ့အတူရွာဘက်ကိုပြန်သွားကြပါတော့တယ်။အရှင်သူသမားကတော့ရွာသားတွေရဲ့ဒုက္ခကိုမြင်ပြီးမေတ္တာစိတ်နဲ့တရားဘာဝနာကိုဆက်ပြီးပွားများနေကြတော့တာပေါ့။ရွာသားတွေအသီးသီးပြန်သွားကြပြီးတဲ့နောက်မှာတော့တစ်ပင်ကြီးရဲ့အောက်မှာအရှင်သူဓမ္မနဲ့မောင်ဘုံတို့နှစ်ယောက်တည်းကြံရဲခဲ့ပါတော့တယ်။အရှင်သူဓမ္မကတော့ဘာမှဖြစ်သလိုအေးအေးဆေးဆေးနဲ့တရားဆက်ထိုင်နေခဲ့ပေမဲ့ဘေးနာကမောင်ဘုံကတော့ကနာမငြိမ်ဖြစ်နေကြတာပေါ့။ကောင်းကိုတစ်ခါခါတရန်ရန်နဲ့ဟိုကြီးတီကြီးလုံးရင်ကနာမငြိမ်ဖြစ်နေတာကိုအရှင်သူဓမ္မဟာမျက်လုံးလေးအသာဖွင့်ပြီးကြည့်လိုက်မိတာပေါ့။တကားမောင်ဘုံဘာတွေဖြစ်နေတာလဲကွယ်။ဘာလို့ကောင်းတစ်ခါခါနဲ့ကနာမငြိမ်ဖြစ်နေရတာလဲအရှင်ဗျာတပည့်တော်ကြောက်လို့ပါဗျာမင်းညာကမြင်လိုက်ရတဲ့အရေးမဲကြီးတွေရဲ့အစောနာကအဖိုးကြီးပြောပြတဲ့မုတ်ဆိုးမတည်းရဲ့အကြောင်းတွေရဲ့ကိုတွေးမိပြီးချက်သိန်းတွေထားနေလို့ပါဗျာတပည့်တော်ကလူအရှင်းရှင်းဆိုရင်လက်ရုံးရည်နဲ့တိုက်ခိုက်ရပါတယ်ဒါပေမဲ့အခုဟာကမမြင်ရတဲ့အရာတရေဆိုတော့တပည့်တော်လေးတော်တော်လေးစိတ်မရှမ်းသာဘူးဗျာမရှက်တမ်းဝင်ခံရရင်အရန်လဲကြောက်နေမိပါတယ်ဗျာစိတ်ကိုလျှော့ထားပါတကားကြီးမောင်ဖို့ကြောက်စိတ်ဆိုတာကိုယ်စိတ်ကနေဖန်တီးတာပါတရားအာယုံလေးနဲ့နေစမ်းပါကွယ်ဘုန်းကြီးရဲ့တပည့်လုံးနေပြီးတော့ကြောက်စိတ်များလိုက်တာတကားရဲ့ဒီလိုနဲ့ပဲညနေဆောင်လာတော့အရှင်သူဓမ္မဟာတရားဆက်ထိုင်နေခဲ့ပြီးမောင်ဘုံကတော့ညအတွက်ထင်းတွေကိုအပုံလိုက်ကြီးစုဆောင်ကမီးပုံကိုပြန်ပြီးမှွေးနေပါတော့တယ်။မိုးရှုပ်လာတာနဲ့အမျှအရှင်သူဓမ္မဟာတရားထိုင်နေမြဲထိုင်နေခဲ့ပြီးမောင်ဘုံကတော့ဆရာတော်ဘေးမှာဒူးဘော်ကိုလက်တင်ပြီးတုတ်တုတ်ကလေးထိုင်နေချတာပေါ့။ကြောက်ကြောက်နဲ့ပဲညကိုဖြတ်တန်းခဲ့ရကနေနောက်တနေ့မနက်ကိုတော့အေးအေးချမ်းချမ်းနဲ့ပဲပြန်လဲရောက်ရှိလာခဲ့ပါပြီ။မနေ့ရောက်တဲ့အခါမှာတော့မောင်ဘုံတယောက်စားစရာနဲ့လိုအပ်လေးတွေကိုဝယ်ဖို့အတွက်ရွာတွေကဈေးကိုထွက်လို့လာခဲ့ပါတယ်။ဈေးတွေကိုရောက်တဲ့အခါမှာတော့မုံပစ္စည်းအစုံနဲ့ရောင်းကုန်အစုံကိုတွေးရပေမဲ့ကိုဘုံရဲ့မျက်စိထဲမှာတော့မုံရောင်းနေတဲ့ရှောမောလှပတဲ့ကောင်မလေးတယောက်ကိုသာအလေးပေးကြည့်နေခဲ့မိပါတယ်။အကိုကြီးဘာဝယ်မလို့လဲယင်ကျမစီမှာမုံတွေအများကြီးရှိရဲ့။အရသာလည်းတိတ်ကောင်းတာနော်။အားပေးပါဦး။ညီမမုံတွေအကိုစားလိုက်တာနဲ့ပျော်ရွှင်မှုတွေကိုဖြစ်စေမှာပါနော်။ဟုတ်ပါပြီဗျာအကိုကဆရာတော်အတွက်ရောအကိုအတွက်ပါစားစရာနဲ့လိုအပ်တာလေးတွေလိုက်ကြည့်နေတာပါလိုအပ်တာပဲဝယ်ဖို့လောက်ပဲပတ်စံပါတာဆိုတော့နောက်နေ့မှပဲအကိုလာအားပေးတော့မယ်နော်။အော်ဒါဆိုဒီမုံလေးယူသွားပါလား။ညီမဆရာတော်အတွက်လှူလိုက်ရှင်လို့ပါ။အကိုကြီးအတွက်လည်းညီမလက်ဆောင်ပေးလိုက်ပါမယ်။ပတ်စံပေးစရာမလိုပါဘူး။အားနာစရာကြီးညီမလေးရဲ့မယူတော့ပါဘူးအကိုမကပတ်စံကအများကြီးပါမလားဘူးနောက်နေ့မှပဲလာအားပေးပါမယ်နော်ပတ်စံမရှိလဲရပါတယ်အကိုရဲ့အကိုကဒီရွာမဟုတ်ဘူးဆိုတော့အဲ့တဲ့ပဲလေညီမစေတနာနဲ့ကြွေးရပါယူသွားပါနော်ပြီးတော့ကုသိုလ်လည်းရအောင်ဆရာတော်ဖျားကိုလည်းကပ်ပေးပေါ့ဒါဆိုနှစ်ယောက်စလုံးကုသိုလ်ရသွားပြီလေမဟုတ်ဘူးလားယူသွားပါနော်မုံနေညီမထည့်ပေးလိုက်မယ်ကျေးဇူးတင်ပါတယ်ညီမရဲ့ညီမကရုပ်လေးလေးလှသလောက်စိတ်ထားလေးကလည်းတိတ်ပြီးကောင်းတာပဲနော်ဒါနဲ့ညီမလေးလိုမိန်းကလေးလှလေးမှရီးသားတွေပါလေရှိလာပြီပေါ့နော်ဘယ်ရရှိမှလဲအကိုရဲ့အကိုကြားဖို့မှာပေါ့ဒီရွာကောင်လေးတွေကအကောင်လုံးတိတ်ကုန်ကြပြီလေအသက်ရှင်တဲ့သူလည်းမရှိတော့ပဲဆိုတော့ညီမမှရီးစားမရှိပါဘူးရီးစားရှိဖို့နေတသားကောင်လေးအရွယ်ဆိုလို့အကိုပထမဆုံးတွေ့ဘူးရှင်မယ်တခြားလူတွေကအရွယ်နဲ့ရောက်တာနဲ့ဆုံးကုန်ကြတော့လူပြိုပအရွယ်ဆိုတာမမြင်ဘူးတော့ပါပဲအကိုရဲ့အခုလိုကြားရတာစိတ်မကောင်းပါဘူးညီမလေးရဲ့မဟုတ်အတွက်ကျေးဇူးပဲနော်ဒါဆိုရင်အခုကိုတောခွင့်ပြုအောင်တောလိုက်အောင်မယ်မောင်ဘုံလည်းကောင်မလေးကိုနှုတ်ဆက်ပြီးကျေးဇူးတင်စကားဆိုနေခဲ့ပါတယ်နောက်ဆုံးမှာတော့မောင်ဘုံတယောက်ကောင်မလေးကိုကြည့်ပြီးနှမျောတက်တာဖြစ်ရင်းနဲ့ဆရာတော်စီကိုပြန်ရောက်လို့လာခဲ့ပါတော့တယ်ပြန်ရောက်လာတဲ့အချိန်မှာတော့ညနေရောက်ဆောင်းလို့နေခဲ့ပါပြီမောင်ဘုံလည်းထုံးစံအတိုင်းမိဘကိုပြန်မွေးနေခဲ့ပြီးအရှင်သူဓမ္မကတော့သူ့ဘေးနားမှာငြိမ်သက်စွာနဲ့တရားထိုင်လို့နေတော့တာပေါ့ဒါပေမဲ့မောင်ဘုံရဲ့စိတ်ထဲမှာတော့စောနာကဈေးထဲမှာမုံရောင်းနေတဲ့ကောင်မလေးရဲ့မျက်နှာကပဲတဝဲလေလေစိုးမိုးလို့နေပါတယ်ဒီလိုနဲ့ညမိုးရှုပ်လို့လာခဲ့ပြီးပတ်ဝန်းကျင်တစ်ခုလုံးဟာလည်းမှောင်မဲလို့လာခဲ့တာပေါ့ကိုဘုံတယောက်ဒီနေ့မှထူးထူးခြားခြားမိဘုံတွေကိုပက်ပက်လေဝိုင်းထားပြီးမွေးလို့ထားတော့တာပေါ့အကြောင်းရင်းကတော့တည်တာနေခဲ့ပါတယ်ညနဲ့လာလေးရွာဘက်ကနေခွေးဥတန်တွေကတိတ်ဆိတ်မှုတွေကိုဖောက်ထွင်းပြီးတော့တလောကလုံးကိုဖုံးလွှမ်းလို့နေပါတော့တယ်ခွေးဥတန်ကြားလေးမောင်ဘုံရဲ့ကြောက်စိတ်တွေကပိုပြီးတိုးလာလေးပါပဲ
ကြိုးစားပြီးကြောက်စိတ်တွေကိုဖျောက်ဖို့မီးမွေးလိုက်ဆရာတော်ဘုရားကိုကြည်လိုက်နဲ့လုံနေတော့မှပဲရွာဘက်ကနေမီးအိမ်လေးတကူသူတို့စီကိုတရွေ့ရွေ့လာနေတာကိုကိုဖုံးတယောက်တွေ့လိုက်ရတာပေါ့ကိုဖုံးလည်းမီးလာရဘက်ကိုတွားကြည့်လိုက်တဲ့အခါမှာတော့မနက်ကဈေးထဲမှာတွေ့ခဲ့တဲ့မုတ်ရောင်နဲ့နှင်းတွေကိုတွေ့လိုက်ရတော့တာပေါ့မောင်ဖုံးလည်းအံ့ဩလို့သွားခဲ့ပြီးအနားကိုတိုးလို့သွားပါတယ်ဟောနင်းတွေညာကြီးမင်းကြီးဒီအမောင်ထဲမှာဘာလာလုပ်နေရလဲအကူတော်မှရုတ်တရက်ဆိုတော့လန့်သွားတာပဲတယောက်ထဲလားဘယ်သူပါသေးလဲမိန်းကလေးတယောက်တည်းဒီလိုလျှောက်သွားတာမကောင်းဘူးလေဒီကိုဘာလာလုပ်တာတော့ကျမအိတ်လို့မရလို့လမ်းလျှောက်ထွက်နေရပါကိုကြီးရဲ့အိမ်ထဲမှာလည်းတယောက်တည်းဆိုတော့တော်တော်လေးကြောက်နေရဲ့ညဘက်ကြီးဆိုတော့ပတ်ဝန်းကျင်ကလည်းတမျိုးကြီးပဲကိုကြီးကိုမြင်လိုက်ရတော့မှပဲကျမစိတ်ထဲနဲ့အေးသွားတော့တယ်ရွာထဲမှာကခွေးတွေအရန်ဥနေရဲ့လေအဲ့ဒါကြောင့်ကျမကြောက်လို့ပါညီမကြားဘူးတာတော့အဲ့ဒီတရေမှာကမိန်းကလေးတွေဆိုရင်တော့မချောက်လက်ဘူးလို့ကြားတာပဲအဲ့ဒါကြောင့်ညီမမကြောက်ပါဘူးအကိုရဲ့ဒီမှာဆိုရင်ညီမအတွက်အန်ဒီရဲ့ပိုကင်းမှာပါမကြောက်ပါနဲ့နင်းရွယ်ရဲ့ဒီမှာဆရာတော်ဘုရားလည်းရှိတယ်အကိုလည်းရှိတယ်လေအကိုကမျိုးသားမင်းရဲ့စစ်တီတော်ဟောင်းမယ်တတိဆိုတာကိုယ့်ရဲ့အသွေးသားထဲမှာရှိပြီးသားညီမစီကိုဘာဘေးအန်ဒီရဲ့မှာမလာစီရဘူးတိလားအကိုအသက်နဲ့လဲပြီးကာကွယ်ပေးပါမယ်ညီမကသာစိတ်အေးထားစမ်းပါဟုတ်ပြီလားတကယ်လားအကိုကကျမကိုတကယ်ပဲအသက်နဲ့လဲပြီးကာကွယ်ပေးမှလားယင်အကိုကလူစွမ်းကောင်းကြီးပဲနော်တန်နဲ့နေ့လေကကျမကြွေရမုံလေးတွေရောအကုန်စားလိုက်ရဲ့လားအရသာရှိရဲ့လားယင်အေးစားလို့တော့တိတ်ကောင်းပါတယ်ဒါပေမဲ့ဘာလို့လဲမသိဘူးနင်းရွယ်ရဲ့အဲ့ဒီမုတ်စားပြီးကလေးကရင်တွေအရန်တုံလာပြီးစိတ်တွေကလည်းကနာမငြိမ်ဖြစ်လာလို့ပါတခုခုကိုလိုချင်တောင်းတနေတယ်လို့အဲ့လိုလဲလုံးဝမရတော့ဘူးကြောက်စိတ်လည်းပိုပြီးတိုးလာတယ်လို့ပဲဒီလိုပြောလို့ညီမကိုအပြစ်တင်တယ်လို့တော့မထင်လိုက်နဲ့နော်အကိုကမုတ်စားပြီးဖြစ်လာတဲ့အရာတွေကိုညီမကိုပြောပြတာပါမောင်ဘုံနဲ့မနှင်းတွေစကားပြောနေတဲ့အချိန်မှာပဲမနှင်းတွေရဲ့အနောက်ဘက်ကကောင်းကင်ရံမှာငှက်မဲကြီးတွေဟာအုပ်စုလိုက်ဝဲပြန်ပြီးပြန်တန်းလို့နေခဲ့ကြတာပေါ့အတောင်ပံခက်တန်တွေဟာလည်းကြောက်စရာကောင်းလွန်လှသလိုငှက်တွေရဲ့အော်တန်ကလည်းတေမင်းကခေါ်နေသလိုပါပဲနောက်ဆုံးမှာတော့မနှင်းတွေရဲ့မျက်နှာဟာလာရောင်အောင်မှာတဖြည်းဖြည်းဖြူဖြောလာပြီးသူ့ရဲ့အပြုံးတွေကလည်းလူသားတစ်ယောက်ရဲ့အပြုံးလိုမျိုးမဟုတ်တော့ပဲအေးဆက်ဆက်အပြုံးကြီးဖြစ်လို့လာခဲ့ပါပြီအဲ့ဒါကိုကြီးရဲ့နှလုံးခုန်တန်တွေမြန်နေရလေကိုကြီးရဲ့နှလုံးသားရဲ့သွေးတွေကအရန်ကိုပူနွေးနေပြီမဟုတ်လားကိုကြီးကကျမကိုကာကွယ်မယ်ဆိုအခုကျမအရန်ကိုပိုက်စာနေပြီကိုကြီးရဲ့ကိုကြီးလက်စားနဲ့ကိုကြီးရဲ့အသားတွေကျမကိုကျွေးလိုက်ပါလားမနှင်းတွေရဲ့စကားသံအဆုံးမှာပဲမောင်ဘုံဟာတကူလုံးကြက်သိန်းတွေဖြန်းကနေထသွားခဲ့ပြီးရှီလန်းတွေအနောက်ကိုဆုတ်သွားခဲ့ပါတယ်။သူ့ရဲ့မျက်လုံးထဲမှာမြင်နေရတဲ့မနှင်းတွေဟာအရင်ကမြင်ခဲ့တဲ့မုံတယ်မလေးမဟုတ်တော့ပါဘူး။မင်းဘာလို့ပြောနေတာလဲ။မင်းကဘယ်သူလဲ။မင်းရဲ့မျက်နှာကဘာလို့အဲ့လိုဖြစ်သွားရတာလဲ။ငါနားကိုမလာနဲ့။အနောက်ကိုဆုတ်သွားတဲ့ပြောတာကြလား။ပြောနေရကြလား။ဟာ။နေကအယုံလွယ်တဲ့လူမိုက်ပဲ။နင်တို့ယောက်ျားတွေကမိမလှလှလေးမျက်နှာနဲ့အသိဉာဏ်တွေပြောက်ကုန်ကြတာပဲလားငါဒီရွာမှာရှိတဲ့ယောက်ျားတွေအကုန်လုံးစားခဲ့တဲ့မုတ်ဆိုးမတရေပဲဒီညတော့နင့်အလှဲ့ပဲစိတ်တော့မကောင်းပါဘူးဒီညတော့နင့်ရဲ့အသားချိုလေးကိုအားရပါရစားပြစ်မယ်မောင်ဘုံလည်းကြည်နေရင်းနဲ့ပဲချောမောလှပတဲ့မနှင်းတွေရဲ့ကိုယ်လုံးဟာတဖြည်းဖြည်းကြီးထွားလို့လာခဲ့ပြီးအရေးပြားတွေကလည်းအယိုးပေါ်အရေးတင်တွန့်လိန်ကုန်ပါတယ်။မျက်နှာကလည်းရွှန်ရှာဝဲကောင်းတဲ့တရေမအသွင်ကိုအပြည့်အဝပြောင်းလဲလို့သွားတာပေါ့။အဲဒီနောက်မှာတော့တရေမလည်းလက်ကိုဝေရန်လိုက်တာနဲ့ခရမ်းရောင်အငွေ့သက်တွေထွက်ပေါ်လာခဲ့ပြီးမောင်ဘုံကိုလေထဲမြောက်တင်ကဖမ်းဆီးခဲ့လိုက်တော့တာပေါ့။မောင်ဘုံခမလေထဲမှာရက်ကန်နဲ့အသက်ရှူရကျက်ပြီးမျက်လုံးတွေတောင်ပြူးထွက်နေရှာပါပြီ။ရက်လိုက်တော့တကားမကြီးအာကုသူတွေကိုဒီလောက်နဲ့ပဲတော်တော့ပါပြီ။ဒီတကားကိုလွတ်လိုက်ပါသူကမင်းကိုဘာမှရံပြူခဲ့တာမဟုတ်ဘူးဘာလို့အဲ့လောက်တောင်ဒေါသကြီးနေရတာလဲကွယ်ရှင်ရောက်လာပြီလားဆရာတော်လည်းငါမုံတွေကိုစားထားတာပဲမဟုတ်လားနည်းနည်းကြာရင်ငါမုံရဲ့တကိုးတွေကြောင့်ကိုရီးယားအစွမ်းတွေပြက်ပြေကုန်တော့မှာနင့်ကိုလည်းငါအလွတ်မပေးဘူးနင့်ဝိညာဉ်ကပိုတော့အရသာရှိအောင်မယ်အရှင်သူတို့မှလည်းဂါရာတော်ကိုခတ်တိုးတိုးရွတ်ဆိုလိုက်တဲ့အခါမှာတော့တရေမရဲ့ခရင်ရောင်အငွေတွေဟာဟန်သားပြင်ကွဲသလိုပြက်ပြဲလို့သွားပြီးမောင်ဘုံဟာမြေပြင်ပေါ်ကိုပုတ်ခနဲပြုတ်ကျသွားပါတော့တယ်။မောင်ဘုံလည်းကြောက်လန့်တကြားနဲ့မြေပြင်ပေါ်မှာဖင်ထိုင်လဲနောက်ကိုစုပ်ရင်အော်ဟစ်လို့နေခဲ့ရှာတော့တာပေါ့။
ကြောက်ပါပြီဖေဆရာတော်ကဲပါဦးဖေဒီတရေမကတပည့်တော်ကိုတက်ပြီးဝိညာဉ်ကိုစားတော့မလို့ဖေဆရာတော်တပည့်တော်ကိုမထားခဲ့ပါနဲ့တပည့်တော်ကိုကဲပါဦးဖေ နင်တို့အားလုံးငါတတ်မယ်ဘယ်သူမှဒီညငါလက်ထဲကမလွတ်စေရဘူးဒီမှာဖုန်ကြီးနင်းရဲ့တကိုးတွေကလည်းငါ့ကိုမတားနိုင်ပါဘူးဒီညငါလက်ထဲကဘယ်သူမှပြေးလို့မှမထင်နဲ့အကောင်လုံးရဲ့ဝိညာဉ်တွေကိုစုပ်စားပြစ်မယ် တရေမရဲ့ပုံစံဟာကြောက်စရာကောင်းလွန်လာပါတယ်မျက်လုံးတွေဟာလည်းတွေးအောင်လို့หนีရဲနေခဲ့ပြီးလက်သေးတွေကလည်းတမြောင်တွေလိုရှုံထွက်လို့နေတာပေါ့အခုဆိုရင်တော့တရေမဟာအရှင်သူသမားကိုရန်လုပ်ဖို့အတွက်အနာကိုအတင်းတိုးကပ်လို့လာခဲ့ပါပြီအနာနီးလာတာနဲ့အမျှသူမစီကနေထွက်နေတဲ့အပုံနှံ့တွေဟာလည်းပတ်ဝန်းကျင်တစ်ခုလုံးကိုပြန်နှံလို့နေပါတော့တယ်ဒါပေမဲ့အရှင်သူသမားကတော့ဘာကုန်းမှမတုံလို့ပါဘူးဇရာတော်ဟာမျက်စိကိုမှိတ်လိုက်ပြီးစိတ်ကိုအေးထားကတရားဘာဝနာကိုသာအာယုံပြုလို့နေခဲ့တာပေါ့ဇရာတော်ရဲ့နှကန်းဖျားကနေဂါရာတော်တွေကိုခက်မြက်မြက်ရွတ်ဆိုလို့နေပါသေးတယ်အဲ့ဒီအချိန်မှာပဲအံ့ဩစရာကောင်းလောက်အောင်ဇရာတော်ရဲ့ကိုတော်တွေကနေတောက်ပလွန်လှတဲ့အဖြူရောင်အလင်းနှန်းတွေဟာဝုန်းကနေထွက်ပေါ်လာပြီးတစ်ပင်ကြီးရဲ့အနီးနားကပတ်ဝန်းကျင်တစ်ခုလုံးကိုနေကင်းဘက်လိုလင်းတိမ်လို့သွားစေပါတော့တယ်ဒီအလင်းနှန်းတွေဟာတရေမရဲ့အမောင်တုကိုထိုးပေါက်သွားပြီးသူမကိုအကြီးအကျယ်နာကျင်စေတော့တာပေါ့တရေမလည်းအဲ့ဒီအလင်းတန်းကိုမခံနိုင်ပဲအော်ဟစ်ပြီးနောက်ကိုလွှင့်စင်လို့သွားပါတော့တယ်အရှင်သူဓမ္မရဲ့ကိုတော်ကနေထွက်ပေါ်လာတဲ့အဖြူရောင်အလင်းနှန်းတွေဟာတရေမကိုအဝေးကိုလွှင့်စင်သွားစေခဲ့တော့တာပေါ့ဒါပေမဲ့လည်းဒီတရေမဟာတာမန်တရေမျိုးမဟုတ်ပဲရွာသားတွေရဲ့ဝိညာဉ်ပေါင်းများစွာကိုစားတောက်ထားတဲ့အတွက်အစွမ်းကတော်တော်လေးကိုကြီးမားလာပါတယ်သူမဟာမြေပြင်ပေါ်ကိုလွှင့်စင်သွားခဲ့ပေမဲ့လို့လည်းရှက်ရှင်းပဲပြန်ထလာခဲ့ပြီးသူမရဲ့ယွန်းရှာပွဲကောင်းတဲ့မျက်နှာကြီးနဲ့ဆရာတော်ကိုကြည့်ကအော်ဟစ်ဆဲဆိုလို့နေပါတော့တယ်ဒီလောက်လင်းနေလေးနဲ့ငါ့ကိုနှိမ်နေနိုင်မယ်ထင်နေရလားဆရာတော်နေရကာရာတွေကငါ့ကိုနာကြအောင်ပဲလုပ်နိုင်မှာပါငါမရှိရဲ့ဝိညာဉ်အာဟာရတွေကနေရတကူချက်ပို့ပြီးပြင်းထန်နေဟဲ့ကဲညမဘာအစွမ်းနေကြနေလဲထုတ်ပြစမ်းပါဒီညနင့်ကိုရောနင့်ဘေးကလူမိုက်ကိုရောငါရဲ့အစာအဖြစ်ဝါမြုပ်ပြစ်မယ်တရေမဟာဒေါသကြီးနဲ့အော်ဟစ်နေခဲ့ပေမဲ့အရှင်သူဓမ္မကတော့သူမရဲ့စကားတွေကိုတုံ့ပြန်ခြင်းလုံးဝမရှိပါဘူးဆရာတော်ကတော့မျက်စိကိုမှိတ်ထားစေကိုတော်ကိုမမတ်ထားစေပါပဲဆရာတော်ရဲ့စိတ်ထဲမှာတော့တရေမအပေါ်အာဃာတတရားတွေမရှိပဲတနာစရာကောင်းတဲ့တတ္တဝါတရားအဖြစ်ရှုမြင်ပြီးမေတ္တာတရားတွေကိုသာပွားများနေပါတော့တယ်တစ်ဖက်မှာလည်းဆရာတော်ရဲ့နှကန်းပြားကနေဂါရာတော်တွေဟာမြည်ရည်စည်းသလိုမျိုးအဆက်မပြတ်စီးထွက်လို့နေတာပေါ့မောင်ဘုံကမြကြောက်လွန်းလို့ဆရာတော်ရဲ့အနောက်မှာကွယ်လိုက်ဘယ်ဘက်ကနေထွက်ကြည့်လိုက်ညာဘက်ကနေရှောင်းကြည့်လိုက်နဲ့တကယ်ကိုကနာမငြိမ်ဖြစ်နေရှာပါတယ်တရေမှရှီလန်တလန်တိုးလာတိုင်းမောင်ဘုံလည်းအနောက်ကိုတလန်ဆုပ်လိုက်နေပေါ့မောင်ဘုံခမကြောက်လန့်လွန်းတာကြောင့်မျက်လုံးတွေကလည်းပြူးထွက်လို့နေခဲ့ပြီးမျက်နှာတစ်ခုလုံးမှလည်းရွှေတွေနဲ့ဆူရွှဲလို့နေပါတော့တယ်ဆရာတော်ဗျာတပည့်တော်ကိုကဲပါဦးဗျာကြည့်ပါဦးဟိုမှာတရေမကြီးကတကယ်တရေမကြီးဖြစ်သွားပြီဗျာမျက်နှာကြီးကလည်းယွန်းစရာကြီးလက်သေးတွေကလည်းအရှိကြီးနဲ့သူကစောနကနေတပည့်တော်ကိုလေးရဲမြောက်ပြီးတတ်တော့မလို့ဗျာတပည့်တော်ကလူအချင်းချင်းဆိုရင်တော့ဘယ်တော့မှနောက်မဆုတ်ပါဘူးဒါပေမဲ့အခုဟာကတရေကြီးဗျာပြီးတော့သူကျွေးတဲ့မုတ်ကိုလည်းတပည့်တော်စားမိထားတယ်ဗျာအဲ့ဒီမုတ်တွေထဲမှာဘာတွေထည့်ထားတာလဲမသိဘူးတပည့်တော်ရင်တွေအရန်တုံနေတယ်ဗျာဆရာတော်တပည့်တော်ကိုပြစ်မထားခဲ့နဲ့နော်တပည့်တော်ကြောက်လို့ဆရာတော်ရဲ့တင်ကန်းစားကိုပဲကင်ထားတော့မယ်ဆရာတော်ဘာလို့ဘာမှပြန်မပြောတာလဲဗျာတပည့်တော်တော့တကယ်ကြောက်နေပါပြီဖေမောင်ဘုံတယောက်ကြောက်လန့်နေကြတဲ့စကားတွေအရှိကြီးပြောနေတဲ့အချိန်မှာပဲမုတ်ဆိုးမတရေဟာသူမရဲ့အစွမ်းတွေကိုစတင်ထုတ်ပေါ်ပါတော့တယ်သူမဟာဆရာတော်တို့ကိုအလွန်မပေးတော့ပဲရှေ့ကနေဝုန်းကနေပေါ်လာလိုက်နောက်ဘက်ကိုဟိန်းကနေရောက်သွားလိုက်နဲ့လျှက်စစ်စီးသလိုမျိုးအသွားအလာမြန်ဆန်လွန်းပြီးရှောက်လန့်လို့နေပါတော့တယ်သူမရဲ့ရှေ့လန်းတန်တွေဟာမြေကြီးတွေကနေထွက်ပေါ်လာနေသလိုမျိုးတုံခါလို့နေခဲ့ပြီးတစ်ချက်မှာသူမရဲ့ယွန်းရှာပွဲမျက်နှာကြီးကမောင်ဘုံရဲ့မျက်နှာနာအထိကပ်လာလိုက်တခါပြန်ပြောက်သွားလိုက်နဲ့အသေးရစရာကောင်းလွန်လာပါတယ်သူမဟာဆရာတော်တို့တပတ်လေလုံးကိုပတ်ပြီးရှောက်နေခဲ့တာပေါ့သူမရဲ့ရဲတန်ကြီးတွေဟာလည်းတောအုပ်ကြီးထဲမှာဟိန်းထွက်လို့နေပါတော့တယ်တရေမာကလည်းရှေ့တစ်မျိုးနောက်တစ်မျိုးနဲ့အစမ်းမပြတ်ရှောက်လန့်နေတဲ့အဲ့ဒီအချိန်မှာပဲအရှင်သူဓမ္မဟာမျက်စိကိုမိတ်ထားဆဲဖြစ်ပေမဲ့ဆရာတော်ရဲ့ကိုယ်တွေကနေအရင်ကားထက်ပိုပြီးတောက်ပါတဲ့ရွှေရောင်အလင်းနှန်းတွေကဝုန်းကနေနဲ့ထွက်ပေါ်လို့လာခဲ့ပါတော့တယ်အဲ့ဒီရွှေရောင်အလင်းနှန်းတွေဟာအလွန်ကိုတောက်ပလွန်လို့တောအုပ်ကြီးတစ်ခုလုံးဟာလည်းရွှေရောင်နေလွှမ်းသွားတယ်လို့ပါပဲ
အလင်းတန်းတွေဟာလည်းဆရာတော်ရဲ့ကိုယ်တော်ကနေပက်ပက်လေကိုမြားရီလိုမျိုးအရှိန်ဟုန်နဲ့ထွက်ပေါ်လာခဲ့ပြီးတရေမှရှောင်နေတဲ့လမ်းကြောင်းတွေစီကိုထိုးဖောက်လို့သွားပါတော့တယ်။ဒီရွှေရောင်အလင်းတန်းတွေဟာမြစ်တာတန်းနဲ့ဘုံတကိုတက်တွေပေါင်းဆက်ထားတာကြောင့်အင်မတန်မှပြင်းထန်လွန်းလာပါတယ်။တရေမဟာသူမရဲ့အမောင်တို့နဲ့ခုခံဖို့ကြိုးစားပေမဲ့လို့လည်းရွှေရောင်အလင်းတန်းတွေနဲ့ထိမိတာနဲ့သူမရဲ့ခန္ဓာကိုယ်ဟာမီးလောင်တယ်လို့မျိုးနာကျင်ပြီးနောက်ကိုလွင့်လို့သွားပါတယ်။အရှင်သူဓမ္မရဲ့ကိုယ်တော်ကနေထွက်ပေါ်လာတဲ့ရွှေရောင်အလင်းတန်းတွေဟာတတော်လုံးကိုလင်းထိန်သွားစေတယ်လို့ဆရာတော်ရဲ့တီလာအရှိန်ကြောင့်ကောင်းကင်ယံကနတ်ပြမာတွေကလည်းတာရုခေါ်ပြီးဆင်းသက်လာခဲ့ကြပါတော့တယ်။အဲ့ဒီအချိန်မှာပဲအံ့ဩစရာကောင်းတဲ့မြင်ကွင်းကြီးတစ်ခုကပေါ်လို့လာတာပေါ့။ကောင်းကင်ကနေနတ်မင်းကြီးတွေရှပေးလိုက်တဲ့မိတောင်းနေတဲ့တန်ကြိုးကြီးတွေဟာတရေမရဲ့ကိုယ်လုံးကိုရစ်ပတ်ပြီးရှုံနှောင်လိုက်ပါတော့တယ်။တရေမလည်းဘလုံးမယုံလို့မရတော့ပဲမြေပြင်ပေါ်မှာလူးလိမ့်ပြီးအသေးခိုက်မတက်အော်ဟစ်နေရှာတော့တာပေါ့။သူမရဲ့ကိုယ်လုံးကိုရစ်ပတ်ထားတဲ့နတ်တန်ကြိုးတွေဟာသူမရဲ့အာကုသောအညစ်အကြေးတွေကိုမီးလောင်တိုက်သွင်းနေတယ်လို့ပါပဲ။နာလာကြည်လားလွတ်စမ်းငါ့ကိုအခုချက်ချင်းလွတ်ကြစမ်းဆရာတော်နေရငါ့ကိုဒီလိုနေနဲ့နှိမ့်နေရလားမတရားဘူးနင်တို့နတ်တွေရောဖုန်ကြီးတွေရောအားလုံးကငါရဲ့ရန်သူတွေပဲဖုန်မကြည့်နေတဲ့လူမိုက်မှောင်မို့နေရောငါရဲ့မုံတွေကိုစားပြီးမှငါ့ကိုရန်သူလိုကြည့်နေရလားနင်တို့အားလုံးငါကြိတ်စားတိုက်တယ်ငါ့ကိုမီးလောင်အောင်လုပ်တဲ့နေရဲ့ကာလာတွေကိုငါမုန်းနေပူလာကြီးရဲ့တရေမဟာမီးလောင်နေတဲ့တန်ကြိုးရီရဲ့ကြားမှာအော်ဟစ်ဆဲဆိုနေခဲ့ပေမဲ့အရှင်သူဓမ္မကတော့မျက်စိကိုမိတ်ထားစေမေတ္တာတရားကိုအာယုံပြုထားစေပါပဲဆရာတော်ရဲ့စိတ်ထဲမှာသူမအပေါ်တစ်စက်ကလေးမှအညိုမထားပဲတတဝါအလုံးဘေးရန်ကင်းကြပါစေဆိုတဲ့မေတ္တာတက်ကိုပဲဒီဇိုင်းမမတ်ပို့တာနေခဲ့ပါတယ်ခဏအကြာမှာတော့တရေမရဲ့ခန္ဓာကိုယ်တွေကနေအနီရောင်အလင်းတန်းတွေဟာဝိညာဉ်ပေါင်းများစွာရဲ့ငိုရှိုက်တန်တွေနဲ့အတူထွက်ပေါ်လို့လာပါတော့တယ်အဲ့ဒါတွေဟာတရေမစားတောက်ထားတဲ့ရွာသားတွေရဲ့ဝိညာဉ်ပဲဖြစ်တာပေါ့အဲ့ဒီဝိညာဉ်တွေဟာဆရာတော်ရဲ့မေတ္တာတက်ကြောင့်လွတ်မြောက်လို့သွားခဲ့ပြီးမိုးပေါ်ကိုတပြေးပြေးမြောက်တက်ကကောင်းရသူကတိစီကိုလွင့်ပြန်သွားကြပါတော့တယ်တရေမရဲ့ခန္ဓာကိုယ်ကြီးကတော့မိတောက်တွေရဲ့ကြားမှာတပြေးပြေးနဲ့ပြာအဖြစ်ကိုပြောင်းလဲလို့သွားခဲ့ပြီးလုံးဝပျောက်ကွယ်လို့သွားခဲ့တော့တာပေါ့ဒီလိုမျိုးတောအုပ်ကြီးတစ်ခုလုံးလင်းထိန်လို့သွားခဲ့ပြီးအော်ဟစ်တန်တွေကြားရတဲ့အခါမှာတော့ရွာတွေကလူတွေဟာလည်းထိတ်လန့်တကြားနဲ့အတန်ကြားရဘက်ကိုစုပြုံပြီးလာကြည့်ကြပါတော့တယ်။သူတို့မြင်လိုက်ရတဲ့မြင်ကွင်းကတော့အလွန်ကိုကြီးညိုစရာကောင်းလွန်လာတာပေါ့။တစ်ပင်ကြီးရဲ့အောက်မှာအေးချမ်းစွာတရားထိုင်နေတဲ့အရှင်သူဓမ္မရဲ့ကိုယ်တော်ကနေအလင်းတန်းတွေထွက်နေတာကိုမြင်တော့ရွာသားတွေဟာဝမ်းသာအားရနဲ့ရှ िख ိုးကြောကြပါတော့တယ်။လာတဲ့မိခင်တွေအဖိုးအိုတွေနဲ့လူငယ်တချို့ဟာလက်ခုပ်လက်ဝါးတွေတီးပြီးငါတို့ရွာတော်ဘေးကင်းပြီးဆရာတော်ကြီးငါတို့ရွာကိုကယ်တင်လိုက်ပြီးဆိုပြီးဝမ်းသာအားရအော်ဟစ်ကအားပေးလို့နေခဲ့ကြတာပေါ့ရွာသူရွာသားအားလုံးရဲ့မျက်နှာမှာမျက်ရည်တွေနဲ့အတူအပြုံးတွေဟာလည်းခဏလေးအတွင်းဝေစားလို့သွားခဲ့တာပေါ့အရာအားလုံးပြီးဆုံးသွားတဲ့အခါမှာတော့လောကကြီးဟာပြန်လည်အေးချမ်းလို့သွားခဲ့ပြီးတာယာလှတဲ့မနက်ခင်းလေးကိုရောက်ရှိလို့လာခဲ့ပါပြီငှက်ကလေးတွေရဲ့တေးတံတွေဟာအရင်ကားထက်ပိုပြီးရှုံမြိန်နေတယ်လို့ပဲပေါ့ရွာသားတွေဟာဆရာတော်အတွက်အကောင်းဆုံးစွန်းခဲဝယ်တွေနဲ့လူပဲပစ္စည်းတွေကိုစုပေါင်းပြီးလာရောက်ကက်လူကြပါတယ်အရှင်သူဓမ္မဟာစွန်းဖုံးပေးပြီးတဲ့နောက်ရွာသားတွေကိုစုံမစကားပြောကြားပေးလိုက်ပါတယ်တကားကြီးတကားမကြီးတော့အခုဆိုရင်ဒီရွာကိုနှောက်ယှက်နေတဲ့ဘေးရန်ကနေအားလုံးကင်းစင်သွားပါပြီဒါပေမဲ့တခုတော့သတိထားကြပါဘေးရန်ဆိုတာအပြင်ကလာတာတဲ့ကိုယ့်ရဲ့စိတ်ထဲကနေလာတာကပိုကြောက်စရာကောင်းပါတယ်မသိတဲ့သူပေးတဲ့အစာကိုမစင်ကျင်မဲစားမိတာရုပ်အလားနောက်မှာပါသွားတာတွေဟာအမားကြီးတစ်ခုပါပဲနောင်ကိုတတိတရားနဲ့နေထိုင်ကြပါကုသိုလ်တရားတွေကိုလည်းအမြဲပွားများကြပါဒါမှသာမကောင်းဆိုးဝါးတွေဟာကိုယ့်အနာကိုမကတ်နိုင်ပါတကားကြီးတော့ကဲကိစ္စတွေလည်းအားလုံးပြီးပြီဆိုတော့ဘုံတို့တွေလိုရာပန်းနိုင်ကိုခရီးသွားကြရအောင်မယ်ကွယ်ဘုံတို့ကိုခွင့်ပြုပါဦးဒီမှာဘုံတို့နေခိုင်းမှာအားလုံးတာဝန်ကျေကြတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်ကွယ်ရွာသားတွေဟာဆရာတော်ရဲ့တရားကိုနာယူပြီးတာထုအကြိမ်ကြိမ်ခေါ်ကြပါတယ်အဲဒီနောက်မှာတော့အရှင်သူဓမ္မနဲ့မောင်ဘုံတို့ဟာရွာသားတွေကိုနှုတ်ဆက်ပြီးသူတို့ရဲ့ခရီးကိုဆက်လက်ကြွားရှိခဲ့ကြတော့တာပေါ့လမ်းခရီးမှာမောင်ဘုံဟာတရေမအကြောင်းကိုတွေးပြီးရင်ထဲမှာတနင်းဖြစ်နေရှာပါတယ်
ဆရာတော်ဗျာတပည့်တော်တစ်ခုလောက်ရှောက်ထားခြင်းတော့ပါဗျာအဲ့ဒီမုတ်ဆိုးမတရေကဘလို့ဖြစ်ပြီးဒီလောက်တောင်ကြောက်စရာကောင်းတဲ့တရေမကြီးဖြစ်လာရတာလေဗျာသူကအရင်ကလူသားတစ်ယောက်ပဲမဟုတ်လားဗျာသူ့ရဲ့ဖြစ်တည်မှုစက်ကြောင်းလေးကိုတပည့်တော်ကိုရှင်းပြပေးပါအောင်ဗျာအေးတကားမောင်ဘုံဒီတရေမဟာအရင်ကဒီရွာကမိန်းကလေးတစ်ယောက်ပါပဲသူဟာအရှိကြောင်အကြီးအကျယ်နာကျင်ခဲ့ရဘူးလေကွယ်သူရှိတဲ့သူကသူ့ကိုတစ္ဆာပေါက်ပြီးထားခဲ့တဲ့အပြင်ရွာကလူတွေကလည်းသူ့ကိုဝိုင်းပြီးကဲ့ရဲ့ကြလို့အာဃာတတရားတွေနဲ့တေးဆုံးသွားခဲ့ရှာတာ။အော်မုတ်ဆိုးမတရေလို့ခေါ်ရတာကလည်းသူလှည့်စားပြီးယူလိုက်တဲ့သူတွေအားလုံးကလည်းတေးကြရလို့ပဲ။သူကတေကန်ဒီမိန်းကလေးတွေရဲ့ခန္ဓာကိုယ်တွေကိုသူ့ရဲ့ဝိညာဉ်ကိုအစားထိုးပြီးဝင်ရောက်လိုက်တာပဲ။ပြီးတော့အဲ့ဒီမိန်းကလေးတွေရဲ့ခန္ဓာကိုယ်နဲ့လူတကာကိုလဲပြားပြီးတတ်တော့တာပေါ့။အရက်စကားအရာတော့ဟုတ်ဝင်နေသလိုပေါ့ကွယ်ဟုတ်ဝင်တာလည်းအမျိုးမျိုးရှိတယ်တကားရဲ့တချို့တွေကလည်းနေ့အချိန်ဆိုရင်အိပ်ရတဲ့လဲနေပြီးညမှထပြီးစားတော့ကြတာမျိုးတချို့တွေကြတော့လေနေ့ဘက်ရောညဘက်ပါလှုပ်ရှားသွားလာလို့ရတာမျိုးပေါ့သူတေကန်ဒီမှာငါကိုတစ္ဆာဖောက်တဲ့ယောက်ျားတွေအကုန်လုံးကိုငါတက်ပြစ်မယ်ငါကိုကဲ့ရဲ့တဲ့ຢာကိုငါဖျက်ဆီးမယ်ဆိုပြီးပြင်းထန်တဲ့အာဃာတနဲ့သေသွားတဲ့အတွက်ဒီလိုမုတ်ဆိုးဝတရေဖြစ်လာရတာပဲအဲ့ဒီအာဃာတကပဲသူ့ကိုနှစ်ပေါင်းများစွာဒီရွာမှာနှောင်ဖွဲ့ထားခဲ့တာပေါ့တကောင်မောင်ဘုံရဲ့အော်အဲ့ဒီလိုလားဗျာအာဃာတတရားဆိုတာတော်တော်လေးကြောက်စရာကောင်းပါလားဗျာတပည့်တော်လည်းအခုမှပဲတရားတော်တော်ရသွားပါပြီလာအပါနောက်မှာပါသွားမိတဲ့တပည့်တော်ရဲ့အမားကိုလည်းနှောင်လိုက်ရမိပါတယ်ဗျာ။နောက်ဆိုရင်ဆရာတော်သင်ပေးတဲ့အတိုင်းတတိတရားနဲ့ပဲနေပါတော့မယ်ဗျာ။လောကမှာအရှိတ်တက်မေတ္တာတရားကပိုပြီးအေးချမ်းနေဆိုတာတပည့်တော်လက်တွေ့မြင်လိုက်ရပါပြီဗျာ။မောင်ဘုံဟာအရှင်သူဓမ္မရဲ့စကားတွေကိုနားထောင်ရင်တရားဓမ္မတွေရဲ့အနှစ်သာရကိုသဘောပေါက်သွားခဲ့ပါတယ်။ဘုံဘုံနဲ့မောင်ဘုံတို့နှစ်ယောက်လည်းတာယာလာတဲ့တော်လန်လေးအတိုင်းတရားဓမ္မတွေကိုဆွေးနေရင်ခရီးဆက်ခဲ့ကြတော့တာပေါ့အရှင်သူဓမ္မရဲ့မေတ္တာအလင်းတန်းဟာသူတို့သွားလျာလမ်းတစ်လျှောက်မှာအမြဲတမ်းတောက်ပလို့နေမှာတော့မလွဲဧကန်ပါပဲဒီဇလန်လေးဟာကျွန်တော်ရဲ့ရှစ်ပရိသတ်ကြီးတွေကိုအဖိုးတန်တဲ့သင်ခန်းစာတွေအများကြီးပေးသွားခဲ့ပါတယ်ပထမဦးဆုံးသင်ခန်းစာကတော့အတိနဲ့တတိပါဒုတိယကတော့အာဃာတရဲ့ကြောက်စရာကောင်းပုံပါပဲနောက်ဆုံးတစ်ခုကတော့မေတ္တာတရားရဲ့အေးချမ်းပုံကိုဒီဇလန်လေးထဲမှာရတာမျိုးစုံနဲ့မြင်တွေ့လိုက်ရမှာပါကျွန်တော်တင်ဆက်ပေးခဲ့တဲ့ဒီဇလန်လေးကနေကျွန်တော်ရဲ့ရှစ်ပရိသတ်ကြီးအတွက်ဘဟုတုတနဲ့တရားဓမ္မသင်ခန်းစာတစ်ခုခုရရှိသွားမယ်လို့မျှော်လင့်မိပါတယ်ပရိသတ်ကြီးအားလုံးဘေးရန်ကင်းကွာပြီးကိုယ်စိတ်နှပြကျန်းမာရှမ်းသာကြပါစေလို့ဆုတောင်းပေးရင်းနဲ့ပဲဒီနေရာမှာတင်ကျွန်တော်ရဲ့တင်ဆက်မှုကိုအဆုံးသတ်လိုက်ပါရစေလားခင်ဗျာအားလုံးပဲမင်္ဂလာရှိသောညချမ်းလေးပိုင်ဆိုင်နိုင်ပါစေခင်ဗျာ